ဒီဗီဒီယိုမှာ consonant sound Z ဘီတန် Z ကိုဘယ်လိုအတန်ထွက်ရမလဲဆိုတာကိုရှင်းပြသွားပါမယ်။ Z အတန်တိဆောက်ဖို့ရှာကိုအပေါ်မြင့်တင်ပြီးထိတ်ကိုတော့မထိပါနဲ့။ Z ကတိကျအတန်ထွက်တန်ပြင်းဖြစ်တဲ့အတွက်ကိုယ့်ရဲ့စကားတန်ကိုလည်းထည့်ပေးဖို့လိုပါမယ်။ကိုယ့်ရဲ့လေချောင်းတန်ကိုလည်းထည့်ပေးဖို့လိုပါမယ်။ Measure, usual, beige, massage, Asia, beige, camouflage, closure, conclusion, division, garage, leisure, massage, measure, occasion, pleasure, precision, prestige, sabotage, television, treasure, usual, version, vision.